ကဲခုကျွန်တော်တို့ဒီအစိမ့်နေရရဲ့အပိုင်း7ပေါ့နော်ဘဝ3ပါဟုံးသွားတဲ့ယထာတန်တရားရင်ဆက်ကြဆိုတာဘယ်လိုဟောဖို့မြတ်ကြွားဓမ္မစက်သခင်ဖြစ်တော်မူသောအရှင်ကသဗ္ဗမြတ်စွာဘုရားကိုရောဆိုတဲ့အပိုင်းကိုလေ့လာရမယ်နော်ဒီမှာတော့နည်းနည်းလေးအပိုင်းရှည်တာဖြစ်တဲ့အတွက်အပိုင်းရှည်တာဖြစ်တဲ့အတွက်ကျွန်တော်တို့အပိုင်းနည်းနည်းခွဲမှာအဲ့ဒီမှာဘဝ3ပါဟုံးသွားတဲ့ဒီယထာတန်တရားဆိုတဲ့အထိကိုတစ်ဖြတ်သွားရမယ်နော်ပြီးမှကျွန်တော်ကျန်တာကိုဆက်ပြီးဆွေးနွေးမယ်နော်အဲ့တော့ sorryဘူချလိုက်နော်အဲ့တစ်ဖြတ်ပြီးရောဒိုရီမီဆိုလာမီရီဒိုလာအဲ့ဒီဟာကိုသုံးမယ်နော်အဲ့၄ပါးကကျွန်တော်တို့ဒီတစ်ဆက်တည်းရှင်းရမယ့်သဘောပေါ့နော်ကြည့်အောင်ဒိုကြပါ යි နော်စုံပေညာပေဒါတော့မရှင်းတော့ဘူးเนาะဒါဒီ first bar ပေါ့စုံပေညာပေပြီးပြီးတော့နော်ဒါနဲ့ဆိုတော့တွေ့တယ်ဒိုဆိုပညာတီးတယ်ထန့်ဒါနဲ့ဆိုတော့တွေ့တယ်ဒိုဆိုတီးတယ်ထန့်ပြန်တီးတယ်ဒိုဆိုပြန်တီးတယ်ပြီးတော့လားဆိုပြန်တွေ့တယ်အဲ့တော့လားဆိုဒိုဆိုအဲ့ဒါပဲလားဆိုဒိုဆိုလာဒိုဆိုလားဆိုတာပေါ့เนาะအဲ့တော့ကြည့်မယ်အဲ့နှစ်ပါးကိုဆွဲနေအောင်ဒီမှာဒီလိုပူတင်းပူကောင်းနေတာဒါပေမဲ့ကိုကဒီအကွက်မရှင်းမှဆိုရင်ဒါပဲဒီရမလားဖြည်းဖြည်းတစ်ခေါက်တီးပြမယ်စုံပေညာပေတွေ့ပေညာတွေ့ပေညာတွေ့မယ်နော်ပြီးရပြီးရောဆိုဒိုရီမီဆိုဒီကဘာမှမခတ်ဘူးနော်ဆိုအဲ့တော့ပေခုနကပြတ်ဒီဒါဆိုရင်ရှင်းသွားပြီเนาะအဲ့၄ပါးသာတစ်ခေါက်ဖြည်းဖြည်းလေးပြန်တီးပြမယ်เนาะဘာမှမခတ်ဘူးเนาะစုံပေညာပေခုနသင်ပြီးသားတွေ့ပေညာလားဆိုစုံနှုတ်လဲမြင်ရဒိုရီမီဆိုစုံပြီးတော့ရှေ့အောင်ပြန်တီးရပြီအဲ့တော့ဖြည်းဖြည်းလေးတစ်ခေါက်တီးပြမယ်စုံလေးပဲဒီပါတာပြီးတော့ဒါဆိုရင်ရမယ်အဲ့ဒီနေရာကိုမပိုင်မင်းနဲ့ရှေ့မဆက်နဲ့ပေါ့နော်အခုရှေ့ဆက်မယ်ပေါင်းတီးမယ်ဆက်မယ်နော်အဲ့ဒီမှာကျတော့ဒိုချလိုက်အဲ့ဒါမလားဒီဆိုချရင်မလားဝါကြရမှာဒီကဒိုချလိုက်ပေါ့ဒိုတွေ့မယ်မောင်းနေစုံထိုးအားလေးကိုတင်မယ်နော်တန်တူနေပြန်တယ်ဒိုချတယ်တွဲမယ်တူတူရီ
တွဲမယ်မောင်နေဇုံထိုးဇုံမီယိုဇုံတီးတယ်ဆိုမီနဲ့တွဲတယ်အဲ့ဒါဇုံပဲအဲ့တော့ကမီဆိုမီတွေတီးရမှာမတီးပဲနဲ့ဒီမှာမြန်မာကီကြောက်တီးဖို့ရင်ဒီကွက်ကိုသဘောပေါက်တယ်အဲ့မှာနည်းနည်းချပြီးတိုက်မယ်ဇုံတွဲညာတာပဲကျွန်တော်ဖြည်းဖြည်းပြလိုက်ရင်သဘောပေါက်သွားမယ်နော်တွဲမယ်မောင်နေဇုံတွဲဖြစ်သွားတာပေါ့ဇုံတွဲဇုံပြီးတော့ဇုံတွဲညာရမလားရှုပ်သွားမလားရှေ့ကနေတစ်ခါတော့ပြန်ချိန်ပြမယ်နော်တို့ချတယ်လားဆိုပြန်တီးတယ်လက်ပါကြည့်မယ်အမှလက်ကယူလို့ရပြီဒီလိုယူလိုက်ရတယ်ဒါပိုရှင်းလာမယ်နော်ဒီကနေချိန်မယ်ဆိုရင်တော့ချိုးကြတော့ယူရတယ်သူကအဲ့ယူစားရရှိတာပေါ့ပြောင်းနော်ဘူးနော်ဆိုတော့ဒီမှာသူကတခါတည်းပြီးသွားတာပေါ့ချိုးကြတော့ဒီကနေပြီးရယ်ဒီမှာပြီးကျင်တာပြီးမှလက်ကိုရွှေ့မယ်ပေါ့ရှေ့မှာတခါတည်းပြီးရကျင်တယ်ချိုးကြတော့တခါတည်းတီးနေတခါတည်းဒီပြီးခဲ့ကျင်တာမျိုးဒါတော့ကွာတာပေါ့နော်အဲ့တော့လန်ဒူနေတန်ဒါလေးကတော့ပိုသိတော့မှထင်နော်ဇုံထိုးဇုံပြီးတော့လက်ကကွက်တိလက်ဖြစ်တော့ကျွန်တော်တို့အဲ့လက်ကိုပဲသုံးမယ်နော်အဲ့တော့အနှေးဆုံးတစ်ခေါက်ပြမယ်နော်နောက်တစ်ခေါက်မလောက်ဒါဘူးကောင်းတယ်လက်မလာညူနော်ဒီဒိုမှာခက်လက်မဝင်ကွိုင်တက်မှာကျွန်တော်ကျတော့ဒီလက်ကအဆင်ပြေလို့ယူမိတာလေးရှိတာပေါ့နော်အဲ့ဒီမှာရထားမယ်အနှေးဆုံးတစ်ခေါက်ပြမယ်ဒီလက်ရွေလေးပေါ့နော်လက်ရွေလေးမရမှာဆိုလို့ဒါတော့ခုံရမှာပဲဒါမို့ဒီကောနော်ကြည့်မယ်ခလဲဝင်သွားလားလက်မဒါမှလာပြီကွက်တိလာပြီဇုံခုနတင်ပြီးသားနော်ပြီးတော့မှအဲ့တော့ကျွန်တော်တို့နောက်တစ်ပိုင်းမှာပဲတင်တော့မယ်အခုပေါင်းကြည့်ကြအောင်နော်
ဆော်ရတယ်ပြန်ပြီးပြမယ်အဲ့ချိန်မလို့နဲ့အချိန်ကဗဒနာဖြစ်နေတယ်မနက်3 နာရီထိုးတော့မယ်လက်ပြောင်းသွားတာနားလဲပြီဒါပေမဲ့ခုနကကျွန်တော်ပြောလို့ကျင်တာကပို့ပြီးတော့ထိရောက်လိမ့်မယ်နောက်တစ်ပိုင်းမှာဆက်တွေ့မယ်နော်